အားလုံးပဲမင်္ဂလာပါရှင်။စောကမြမချန်နေရနေပရိသတ်များအားလုံးကိုပြန်လည်ကြိုဆိုလိုက်ပါရစေ။ဘောလုံးဝတနာရှင်ပရိသတ်များအကျွမ်းကျွန်တော်ချန်နေရနေဒီနေ့တင်ဆက်ပေးသွားမှာကတော့ချဲစီကိုညင်းပယ်ခဲ့တဲ့အာဆင်နယ်ရဲ့ပေါင်တန်း90တန်ပြတ်မှတ်နဲ့နောက်ဆုံးရဂန္ဓာသတင်းများဖြစ်ပါရရှင်။အာဆင်နယ်သင်းရတော်ယခုလမှာရီယယ်ဆိုစီယက်အသင်းကနေမာတင်ဆူပီမန်တီကိုခေါ်ယူခြင်းနဲ့ဆိုရင်စာချုပ်ရော်ကြီးကိုပေးချင်ရမယ်လို့ပြောကြားခြင်းခံရပြီးအသက်23နှစ်အရွယ်ကစားသမားကိုဘာစီလိုနာအသင်းကလည်းစိတ်ဝင်စားနေတာဖြစ်ပါတယ်။ဇူဘီမန်တီကပြီးခဲ့တဲ့အောက်တိုဘာလမှာရီယယ်ဆိုစီယက်အသင်းနဲ့နှစ်နှစ်သက်တမ်းစာချုပ်ချုပ်ဆိုခဲ့တဲ့သူဖြစ်ပြီးအာဆင်နယ်ကတော့လာလီဂါကျယ်ပွင့်ရေးစွမ်းဆောင်ရည်ကိုဆက်လက်စောင့်ကြည့်နေကြတာဖြစ်ပါတယ်။ The Times ရဲ့ဖော်ပြချက်အရရီယယ်ဆိုစီယက်ကလက်ရှိမှာတော့ပရီးမီးယားလိဂ်အမှတ်ပေးစရာဦးဆောင်သူတွေကိုဆိုဘီမန်တီရဲ့စာချုပ်ရော်ကြီးပေါင်53တန်းကိုတော့မပေးချေနိုင်ဘူးဆိုရင်အပြောင်းအရွှေ့ကိုမေ့ပြစ်လိုက်နိုင်တယ်လို့ပြောကြားထားတယ်လို့သိရပါတယ်။ Fabrizio Romano ကဒန်ဂျူမာကိုကြားဖြတ်ခေါ်ဖို့ Spa ကကြိုးပမ်းလာခဲ့မယ်ဆိုရင်ပြီးခဲ့တဲ့နွေရာသီတုန်းကလည်းအလားတူအပြောင်းအရွှေ့မျိုးပြုလုပ်ဖို့ကြိုးပမ်းခဲ့တဲ့အတွက်အံ့အားသင့်မိမှာမဟုတ်ဘူးလို့ပြောကြားခဲ့ပါတယ်။အပြောင်းအရွှေ့အထူးကျွမ်းကျင်သူဂျာနယ်လစ်ကတော်တင်ဟောအားကစားဒရိုက်တာဖေဘီယိုပါရာတီစီရဲ့အလုတ်လုတ်ပုံကြောင့်စပါကနောက်ကျခုံရမှုပြုတ်လုသွားတာအံ့ဩမိမှာမဟုတ်ဘူးလို့ပြောဆိုခဲ့တာဖြစ်ပါတယ်။ဒီကိစ္စမှာတော်တင်ဟန်နဲ့ပတ်သက်ပြီးတော့ကျွန်တော်မအံ့ဩပါဘူး။ဘာဖြစ်လို့လဲဆိုတော့ဒရိုက်တာဘလို့အလုတ်လုတ်လဲဆိုတော့ကျွန်တော်သိပါတယ်။ဒီလိုမျိုးအရင်တော့ကစားသမားအများပြောင်းလဲသူလောက်ခဲ့ပူပါတယ်။သူတို့ရတပုံစံနဲ့လောက်ဖို့စူးစမ်းခဲ့ပူပါတယ်။ဥပမာအနေနဲ့ပြီးခဲ့တဲ့နေရာတိမှာဂျေဆုကိုလောက်ခဲ့ပါတယ်။ကစားသမားကအာဆင်နယ်ကိုပြောင်းရွှေ့ဖို့ဆုံးဖြတ်ထားပြီးသားဖြစ်နေပြီသားပါ။အဲ့ဒီတော့အပြောင်းရွှေ့လုပ်ဖို့ကမဖြစ်နိုင်ပါဘူး။ဒါပေမဲ့ကျွန်တော်တို့တော်တင်ဟန်စီကနေဒီလိုလှောက်ရှားမှုမျိုးကိုမြင်ရတာဆိုတာပထမဦးဆုံးအကြိမ်မဟုတ်ဘူးဆိုတာကိုပြောကြားခဲ့တာဖြစ်ပါတယ်။အာဆင်နယ်အသင်းကဗစ်တိုရီယာဂီမာရစ်၊ကွင်းလယ်ခန်းစစ်ကစားသမားအီဘရာဟီမာဘန်ပါကိုခေါ်ယူဖို့အတွက်ပုံမိုနီးစပ်လာနေပြီလို့သတင်းတွေကဖော်ပြထားပါတယ်။ဂန်နာရီယာ၊ဘရိုက်တန်ကထရော့ဆတ်နဲ့စပီစီယာနောက်ခံလူယကုခိပြောရိုကိုခေါ်ယူထားနိုင်ခဲ့ပြီဖြစ်ပြီးကွဲလက်ကအာတီတာအင်အားဖြစ်တယ်လို့ဂျန်နီသေးရဲ့နေရာဖြစ်ပါတယ်။လက်ရှိမှာတော့ပေါ်တူဂီသတင်းစာဂျာနယ်ဒီနိုတီစီယာကဂန်နာရီယာဘန်ပါကိုခေါ်ယူဖို့အတွက်ထိတ်ဆုံးကနေဦးဆောင်နေရလို့ဖော်ပြခဲ့ပြီးအီတလီကွဲလက်ကစားသမားကကွဲလက်ခန်းစစ်နဲ့ဗဟိုခန်းစစ်နေရာတွေပါကစားနိုင်တဲ့ကစားသမားဖြစ်ပါတယ်။ပရီးမီးယားလိအမှတ်ပေးစရာဦးဆောင်သူတွေကဗစ်တိုရီယာဂီမာရစ်အသင်းနဲ့ချုပ်ဆိုထားတဲ့ဘန်ပါရဲ့စာချုပ်ရော်ကြီးယူရိုတန်း30ကိုပေးချင်မယ်ဆိုရင်အပြောင်းအရွှေ့ကိုတော့အပြီးသတ်နိုင်မယ်လို့မျှော်လင့်ရပါတယ်။ဘန်ပါရဲ့အေးချင်ကိုယခုတပတ်လန်တန်မှာမြင်တွေ့ခဲ့ရပြီးရဲ့နောက်အပြောင်းအရွှေ့ကတော့အနည်းဆက်ဆုံးအခြေအနေမှာရှိနေပြီလို့အဲရီသတင်းကပါဖော်ပြခဲ့တာဖြစ်ပါတယ်။အေဗာတန်ကွင်းလေကစားသမားအမတူအိုနနာကအာဆင်နယ်အသင်းစီရနေစိတ်ဝင်စားခြင်းကိုခံနေရတဲ့အချိန်မှာချဲစီအသင်းကိုပြောင်းရွှေ့နိုင်မယ့်အခွင့်အရေးကိုတော့ညှင်းပယ်ခဲ့တယ်လို့ပြန်သက်တင်းဌာနက Food Marketer ကဖော်ပြခဲ့တာဖြစ်ပါတယ်။ဘဲဂျန်ကျယ်ဝင့်ရ Stamford Bridge ကိုပြောင်းရွှေ့ဖို့အတွက်စိတ်ဝင်စားခြင်းမရှိဘူးလို့သိရပါတယ်။ Everton အသင်းကတော့လက်ရှိအရှာရီအားလုံးကလဲပြိုနေပြီးယခုအပတ်မှာတော့နီးပြလမ်းပတ်ကိုယာရုကနေထုတ်ပယ်ခဲ့ပြီးရဲ့နောက်ကျယ်ဝင့်ကစားသမားတွေထရနှစ်ယောက်ကလေးကျင်ရင်မှာပျောက်ဆုံးနေခဲ့တာဖြစ်ပါတယ်။ Anthony Gordon က Everton လေးကျင်ရင်ကိုပေါ်မလာတာ၃ရက်ရှိပြီဖြစ်တယ်လို့သိရပြီး Newcastle ကEverton လူငယ်တောင်ပံကစားသမားကိုခေါ်ယူဖို့ကြိုးပမ်းနေတယ်လို့ကစားသမားကလည်းပြောင်းရွှေ့ခြင်းနေရာဖြစ်ပါတယ်။အဘတူအိုနနာကလည်းလေးချင်ရီမှာပျောက်ဆုံးနေခဲ့ပြီးပရီးမီးယားလိရဲ့အကြီးမားဆုံးကလပ်အသင်းတွေထရာတချို့ကတော့ပြောင်းရွှေ့ဖို့စဉ်းစားနေရဖြစ်ကောင်းဖြစ်နိုင်ပါတယ်။ Chelsea အသင်းကတော့ဇန်နဝါရီအပြောင်းရွှေ့ကာလမှာအလုံများနေခဲ့တာကြောင့်အိုနနာကိုစိတ်ဝင်စားနေခဲ့တဲ့ဆိုရင်လည်းအံ့အားသင့်စရာမဟုတ်တော့ဘူးဆိုပေမဲ့လက်ရှိမှာတော့ဂန်နာရီယာမာဒရစ်အတွက်အိုနနာခေါ်ယူပြီးလက်စားချေခွင့်ရရှိသွားဝယ်ရှိနေတာဖြစ်ပါတယ်။ဖုတ်မကားတော့ချဲစီအသင်းကအသက်22နှစ်ရွယ်ကစားသမားကိုကမ်းလှမ်းမှုပြုလုပ်ခဲ့ပြီးပြောဆိုဆွေးနွေးမှုတွေတောင်မှပြုလုပ်ခဲ့ပြီးဖြစ်တယ်ဆိုပေမဲ့ကစားသမားကမ်းလှမ်းမှုတွေကိုညှင်းပယ်ခဲ့တယ်လို့ဖော်ပြခဲ့ပြီးအာဆင်နယ်ပြောင်းရွှေ့ချေပေါင်တန်း90သတ်မှတ်ခြင်းခံထားရတဲ့အိုနနာကိုအဆက်အသွယ်ပြုလုပ်ခဲ့တာဖြစ်ပါတယ်။အာဆင်နယ်နီးပြအာတီတာကတော့တောက်ကြနေမှာမန်ချက်စတာစီးတီးနဲ့ကစားရမယ့် FA ဖလားစတုတ်ထအစိတ်ပွဲစဉ်မှာတော့ Oxford နဲ့ပွဲစဉ်မှာတိတာထင်ရှားတဲ့အခန်းကဏ္ဍကနေပါဝင်ကစားပေးခဲ့တဲ့ကစားသမားကလွဲချော်နိုင်တယ်လို့အတည်ပြုပြောကြားခဲ့တာဖြစ်ပါတယ်။အာဆင်နယ်ကွင်းလယ်ကျယ်ဝင်မိုဟာမက်
Anania, Spagoro, Nago Gomashine, and Naja Yugere, Yalanda, Dabi Boys and Madake, Lazen Yema, Dutaya, Yashitwagea, Pepari. Do Bowing Casabina, Melodonomatemao. Do a culoze, Zenoru, a gibs and near Duma, Bithana, the soups anybody. Lamea Dima, Dubalo, Duta Lamles, Rouge, and Ozi Domava. A to the Pia. Bea Jama Zoraga Matakebure, Mone Patabi, Soy and Buba Mutaso Shinias over me. Ziara Bolu, Jojaki upsets on the Abarishi, Bredamian in its Mortaniani Dinsabini, Bolong the Tinsoyam Yago Abinas and Diet to Allo Jesu to Marishi.